家，你是去带我那个婚彩的人。哦，软脸不紧啊，比他的怎么？孤儿院，你去的干了吗？母家里他，来问问，同意别家也想。是能为嘛的心啊都都那那眼泪带没没来过谁退等一起面无啊面面要嘛的乱了呗起来了都要离的呀
ဟုတ်ကဲ့ဟုတ်ပြီနော်ဟုတ်ကဲ့တော့ခုတော့ဆိုရင်တို့ရွာလီตายานีလောက်ပြီกว่าဟုတ်ကဲ့ဟုတ်ပြီနော်ဟုတ်ကဲ့ဘယ်ဒီနန်းนี่ตายาวาပြောလို့ကြီးလေจำมาရေးစေကန်းတွေနဲ့စာသင်ကျောင်းတွေနဲ့လက်စင်မီအောင်တစ်ထိန်ထိန်နဲ့ဟောတို့ရွာလီထွတ်တက်နေပါပေါ့လားတို့ရွာလီตายานีပါပေါ့လားလို့ရွာနဲ့ရွာမှာရှိတဲ့တငယ်ချင်းတွေလွမ်းစသတိရအနေနဲ့ဟုတ်ကဲ့ဒီတစ်ချင်းလေးဆက်ပြီးခန်းစားဆိုပြအောင်မယ်ဗျာရွာตายาရွာตายาမပစ္စုံဒီဝါအသေးသေးမဆဲရရွာသွန်းနေတော့လားမို့လို့ချူကြရှိတိုင်းဘုလားတခွင်ဆိုင်လို့လားဟောလို့တရားတကြီးကထားသည်ပမာကိုရောရာဒီချီးဒီကာလာမှာမူးချာဒီခါလေဝင်းတွင်ထွေးပြညာရရှာရှက်လို့တွင်မသက်စင်းကသူသူလာလာဒီနေ့တိတ်မမိနိုင်ကုစိတ်ထဲတငယ်ချင်းများလို့အမင်းကြီးရောက်လာတာလွယ်လွယ်ပဲရှိလာတို့ရာလီตายาစင်ကသူသူမှန်ကဒီနေ့တိုင်မမိနိုင်ကိုစိတ်ထဲတငယ်ချင်းများကိုအမြင်မြင်ရောကသာလွယ်လို့ပဲရှိလာတာတို့ရည်သာယာ